မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုစတင်တင်ဆက်ပေးပါရောင်းမယ်ပထမအဆုံးတစ်ပုံအနေနဲ့ပြည်ဦးလွင်မှာပောက်ကွဲတံများစက်တိုက်ထွက်ပေါ်နေရဆိုတဲ့အကြောင်းတင်ဆက်ပေးပါမယ်အိမ်တော်ကိုပုံချတဲ့ထင်းနဲ့အခုမီးပွင့်နေတာကိုမြင်ရတယ်လို့ဒေသခံတအုပ်ကပြောပါတယ်ပြည်ဦးလွင်မှာဒီကနေ့ည9:16မိနစ်ကစပြီးကျေလောင်နဲ့ပောက်ကွဲတံများအကျဉ်းဆယ်နဲ့ချီပြီးကြားနေရတယ်လို့ဒေသခံတွေကပြောပါတယ်ည9:00ခွဲလောက်ကစပြီးပောက်ကွဲနေတာစက်တိုက်ပောက်ကွဲနေတာစက်တိုက်ကိုပောက်နေတာတမျိုးလုံးကိုပောက်ကွဲနေတာနေရာအနှံ့လောက်ပဲအခုည10:00ထိပောက်ကွဲနေတာလို့ပြည်ဦးလွင်မြို့ကတအုပ်ကပြောပါတယ်ပြည်ဦးလွင်မြို့ရှိအိမ်တော်နေရာနဲ့ DSA ကျောင်းနေရှိအမှတ်19ရပ်ကွက်နေမှာလဲပောက်ကွဲနေရလို့၎င်းကပြောပါတယ်အိမ်တော်ဘုံချရတဲ့ထင်းနဲ့အခုမီးပွင့်နာကိုမြင်ရတယ်လို့ဆက်ပြောပါတယ်အရန်ကိုပြင်းနေပောက်ကွဲတံမှာအိမ်အောင်တုံပါတယ်တမျိုးလုံးကကြားနေရတာအိမ်တုံနာလဲတမျိုးလုံးသိရတယ်လို့ပြည်ဦးလွင်မြို့အဝင်ကြောက်တောင်တန်းဆောင်မှနေထိုင်သူတို့ကပြောပါတယ်ပောက်ကွဲမှုဖြစ်စဉ်အသေးစိတ်ကိုတော့မသိရှိရသေးပါဘူးပောက်ကွဲတံတွေကစက်တိုက်ကြားနေရတာလက်နဲ့ကြည့်ပြတာပါလားမပါလားမသိဘူးလို့ပြည်ဦးလွင်မျိုးရေချမ်းဝကျေးရွာမှာနေထိုင်သူတအုပ်ကပြောပါတယ်။ပြည်ဦးလွင်မှာစစ်တပ်ကတို့တမတော်နီးပညာတက်ကတို့လိုရှိပြီးစစ်ကောင်းဆောင်ဘူဇုံမူကြီးမြောင်းလိုင်းကပြည်ဦးလွင်မှာရောက်ရှိနေကြောင်းလည်းသတင်းများထွက်ပေါ်နေပါတယ်။ဒီနေ့ထူးခြားမှုကစစ်တပ်လေရင်နဲ့ပြည်ဦးလွင်တဝိုင်းမှာတနင်္ဂနွေပြန်နေတဲ့အခုညပောက်ကွဲတံတွေကစစ်တပ်က6ပြစ်တာလည်းဖြစ်နိုင်တယ်လို့ဒေသခံအခြေဆိုင်စစ်ရေးသတင်းအရင်းမြစ်တအုပ်ကပြောပါတယ်။အေဘီလာရှိရနေကလည်းမနက်အစောပိုင်းမှာပြည်ဦးလွင်မျိုးရှိစစ်ကောင်စီရဲ့စစ်တပ်ကတို့ DSA ကိုမန္တလေးတိုင်းပကဖကတရားခွင်နဲ့မမရှော့တိုင်တုံနဲ့ပြစ်ခတ်ခဲ့ကြောင်း NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်စစ်တပ်ကတို့ DSA ကိုတရားခွင်နဲ့မမရှော့တိုင်တုံကလုံးပြစ်ခတ်တိုက်ခတ်ခဲ့ရာစစ်ကောင်စီတပ်သားများနေထိုင်တဲ့အဆောင်နီးကိုလေးလုံးကြားရောက်ပောက်ကွဲခဲ့တယ်လို့တတိပေးထားပါတယ်ဆလတ်တင်ဆက်ပေးမယ့်သတင်းကတော့စစ်တင်နန်းသားတင်လာတဲ့ရှင်တန်းကို PDF တပ်ဖွဲ့ဝိုင်းတိုက်တယ်ဆိုတဲ့အကြောင်းရပါစကိုင်းတိုင်းမုံရွာမြို့အခြေဆိုင်အနောက်မြောက်တိုင်းစစ်ဌာနချုပ်ကနေစစ်တင်နန်းသားတွေခေါ်လာတဲ့ရှင်တန်းကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေဝိုင်းတိုက်ခိုက်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG က AB လ14ရက်နေ့မှာထုတ်ပြန်ပါတယ်စတမိန်ကား9စီးခီးတင်ကားတစ်စီးပေါ်မှာတင်နန်းသားအသစ်250နဲ့ဆလတ်နဲ့ပစ္စည်းတွေတင်ဆောင်လာခြင်းမုံရွာနဲ့မိထီလာအခြေဆိုင် PDF တပ်တွေဝိုင်းတိုက်တာလို့ဆိုပါတယ်တိုက်ပွဲအတွင်းဗိုလ်ကြီးတအုပ်အပါအဝင်စစ်ကောင်စီဘက်ကအယောက်20ဆုံးသွားတယ်လို့ NUG ကာကွယ်ဌာနကပြောပါတယ်စစ်ကောင်စီဘက်ကပဲထိခိုက်ဒဏ်ရာရတဲ့သူ15ဦးနဲ့စစ်တုံးမှန်အဖြစ်49ဦးကိုဖမ်းဆီးရမိခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်အဲ့ဒီရင်နဲ့ဟာအနောက်မြောက်တိုင်းစစ်ဌာနချုပ်လက်အောက်ခံထောက်ပို့တပ်69ကနေအရတော့အမှတ်30စီရီလေးချင်ရင်တက်ကိုတင်နန်းသားတစ်တွေပို့ဖို့ထွက်လာတာဖြစ်ပါတယ်ရေမောမှာပါတဲ့လက်နက်ခဲယံမီးကြောက်တွေစစ်အုံဆောင်ပစ္စည်းတွေကိုလည်းတင်ဆက်လိုက်တယ်လို့ NUG ကဆိုပါတယ်စစ်ကောင်စီဘက်ကတော့ဒီတိုက်ခိုက်မှုနဲ့ပတ်သက်လို့မေးမြန်းလို့မရသေးပါဘူးဆက်လက်တင်ဆက်ပေးမယ့်တင်ကတော့တင်ပိုက်ထားတဲ့မြောင်ရီမှာအုတ်ချုံရင်အားပြိုင်မှုရှိနေရဲဆိုတဲ့အကြောင်းအရပါKNU ကရင်အမျိုးသားလူမျိုးရေးတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေထိန်းချုပ်ထားတဲ့ထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့မြောက်ရီမြို့မှာ BGF ခေါ် KNU နေသားဆောင်တပ်ကလည်းထိန်းချုပ်ဖို့ပြင်ဆင်နေပြီးကြည်ကြေးတရားနှစ်နီးမှာတက်ဆွဲထားတဲ့စစ်ကောင်စီရဲ့ကားလာရ295ကအင်အားတရာကျော်ကိုရိတ်ခါထောက်ပံ့ပေးနေပါတယ်ဒီအတွက်မြောက်ရီမြို့ကို KNU ကပဲအုတ်ချုံရင်ရန်တရားကိုကင်တွယ်မလားတခြားလက်နက်ကင်တွေနဲ့ဘလို့ညှိနှိုင်းထားသလဲဆိုတာတွေကရှင်းရှင်းလင်းလင်းမရှိသေးပါဘူးဒီသတင်းကို VOE သတင်းတောင်မအေးမာကသတင်းပေးပို့ထားတာဖြစ်ပါတယ် KNU ကရင်အမျိုးသားလူမျိုးရေးတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်စတဲ့ပူးပေါင်းတပ်တွေထိန်းချုပ်ထားတဲ့ထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့မြောက်ရီမြို့မှာလက်နက်ကင်အဖွဲ့တွေအခြေချင်းအုပ်ချုပ်ရေးအဖွဲ့ခွဲဖို့ဘလို့ညှိနှိုင်းကင်တွယ်နေသလဲဆိုတာသိချာမသိရသေးပါဘူး KNU ကတော့မကြခင်မှာမြောက်ရီမြို့ကိုအုပ်ချုပ်နိုင်ဖို့တည်ငြိမ်အေဂျင့်နဲ့အခြေအနေတွေရောက်အောင်ဂျိုးဘတ်ဆောင်ရွက်နေရလို့ AB လ12ရက်နေ့ကလည်းသတင်းထုတ်ပြန်ထားပါတယ်မြောက်ရီမြို့ရဲ့လက်ရှိအခြေအနေနဲ့ပတ်သက်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကကောင်းဆောင်တဦးကတော့ VOE ကိုအခုလိုပြောပါတယ်အခုလောလောဆယ်ခါလာရ295ကြာပြီးဘူချစ်သူ BGF ကခါလာရ295ကိုတဒါနှစ်အောက်ကိုရှောင်ခိုင်းပြီးတော့သူကရိတ်ခါတွေထောက်ပံ့မှုတွေလုပ်နေရလို့သိရပါတယ်။သူတို့ကဟိုဘက်ကစစ်ကူကတက်လာလို့ပေါင်းစုံပြီးရင်မြောက်ရီမြို့ကိုထိန်းချုပ်ပြီးရင်သူကမျိုးစောင့်တက်အပ်မယ်ဆိုတဲ့ပုံစံကိုသူကလိုချင်တာခလာရ295ကိုတင်ပြီးရင်နောက်မှာတော့ PC ငင်းချိုင်းကောင်စီအဖွဲ့ကလည်းကင်းဝင်လှည့်တယ်။ဘိုချစ်သူအဖွဲ့ PGF ကလည်းကင်းဝင်လှည့်တယ်။ KNU နဲ့ပဲတိုက်ရိုက်သဆိုင်ပါတယ်။ကျွန်တော်တို့ PDF ကတော့ကိုယ့်နယ်မြေမဟုတ်တော့သူတို့နဲ့ပေါင်းပြီးတော့စစ်စင်တာပဲရှိတယ်။အုပ်ချုပ်ရေးရန်တရားကတော့ KNU သူတို့ဘက်ကပဲသွားရလိမ့်မယ်။ဒီလိုအခြေအနေတွေရှိတာကတော့ကျွန်တော်တို့ PDF တွေကတော့အုပ်ချုပ်ရေးရန်တရားကတော့ကျွန်တော်တို့နဲ့မဆိုင်ဘူးစစ်ကောင်စီစကားခါကိုကျွန်တော်တို့ကအဆက်ပြီးတော်လန်သွားဖို့ပဲရှိပါတယ်လို့ပြောပါတယ်။ကုန်စီစီစဲမှုလူကုန်ကူးမှုတရားမဝင်စီးပွားရေးလုပ်ငန်းတွေနဲ့မြောက်ပြည်မြို့အုပ်ချုပ်ရေးဟာစိန်ခေါ်မှုတွေရှိနေပြီးမဲ့လေဒေသခံတွေရဲ့ပူးပေါင်းမှုတွေနဲ့အုပ်ချုပ်ရေးလုပ်ငန်းတွေကိုလှုပ်သွားမယ်လို့လည်း KNU ကဆိုပါတယ်။လက်တလုံးမှာတော့စစ်ကောင်စီတပ်တွေကကော့ဂရိတ်မြို့ကနေတက်လာနေပြီးတော့လန်တရှာပစ်ခတ်မှုတွေကြောင့်ကော့ဂရိတ်မြို့နဲ့မောင်မရွာကဒေသခံတွေတိုက်စုံထင်ရှားရတာကြီးလည်းရှိတယ်လို့ပြောပါတယ်။ကော့ဂရိတ်မောင်မရွာဘက်ကိုစကားစလက်နဲ့ကြည့်ပြီးနဲ့လှမ်းပြလို့ကျင်းပါသူအမျိုးသမီးတအုပ်သေးတဲ့၃ဦးတင်ရရတဲ့
အနီနာအဆက်ကကော့နယ်ရွာတို့မောင်မရွာတို့ဘက်ကိုအဲ့ဒီနေရာကိုစစ်ကြောင်းထိုးလာတာပေါ့သူတို့ကအာရှလန်ကိုတက်ဖို့စူးစမ်းနေတာပါကျွန်တော်တို့ဘက်ကလည်းလမ်းမှာဖြတ်တိုက်နေတယ်သူတို့ကရောက်ဖို့တော့မလွယ်သေးပါဘူးဒါပေမဲ့သူတို့အင်အားကတော့များတယ်တပ်မ55ကအင်အား300လောက်တော့တက်လာတယ်အခုအခါမှာတော့ကော့ဂရိတ်မြို့ကမြို့ပြတ်တစ်ခုလိုဖြစ်နေပြီးဒေသခံတွေလည်းထွက်ပြေးနေတယ်လို့အခုလိုစစ်ကောင်စီတပ်တွေမြို့ရင်းဝင်လာတဲ့အတွက်လည်းအိမ်တွေကိုပြန်လာရေးဒေသခံတွေထပ်ပြီးတော့ထွက်ပြေးနေရပါတယ်စစ်ကောင်စီကတော့ဒေသခံပြည်သူတွေကိုရည်ရွယ်ချက်နဲ့ဒုက္ခပေးနေရလို့လည်းကရင်ငင်းချင်းအထောက်အကူပြုကွန်ရက်ကပြောရေးဆိုခွင့်ရှိသူစောလီကပေါ်ကပြောပါတယ်ပြည်သူပဲရှိတယ်ပြည်သူကိုဒုက္ခပေးနိုင်မှာသူတို့ကိုတိုက်ခိုက်နေတဲ့တော်လိုင်းအင်အားစုတွေကိုဒုက္ခပေးနိုင်မယ်ဆိုတဲ့ဟာကိုကျင့်သုံးနေတယ်လို့ကျွန်တော်တို့မြင်ပါတယ်ကျုံတို့ချောင်းပြမြပတိုင်းရွာတွေမှာတော့စစ်ကောင်စီရဲ့တပ်တွေကိုပူးပေါင်းတပ်တွေကလမ်းကနေဖြတ်တိုက်တဲ့အတွက်စစ်ကောင်စီရဲ့ဖောကားတစည်းပြက်စီပြီးတပ်ဖွဲ့ဝင်30နီးပါးတိစုံခဲ့ကြောင်းကြားပြူစစ်ကြောင်းကမင်းငါထုတ်ပြန်ခဲ့ပါတယ်မြပရီမြို့မှာတော့ပူးပေါင်းတပ်ဖွဲ့တွေအပြင်နေကြားဆောင်တပ်ကလည်းတချို့နေရာတွေကိုတပ်ဆွဲနေရာယူထားပြီးစုခွာသွားခဲ့တဲ့ခလာရ295တပ်ဖွဲ့တွေကိုကာကွယ်ပေးခဲ့တယ်ကျုံတို့ချောင်းပြမြပတိုင်းနေရာတွေမှာတော့စစ်ကောင်စီရဲ့တပ်တွေကိုပူးပေါင်းတပ်တွေကလမ်းကနေဖြတ်တိုက်တဲ့အတွက်စစ်ကောင်စီရဲ့ဖောကားတစည်းပြက်စီပြီးတပ်ဖွဲ့ဝင်30နီးပါးတိစုံခဲ့ကြောင်းကြားဖြူစစ်ကြောင်းကမင်းကထုတ်ပြန်ခဲ့ပါတယ်။မြပရီမြို့မှာတော့ပူးပေါင်းတပ်ဖွဲ့တွေအပြင်နေကြားဆောင်တပ်ကလည်းတချို့နေရာတွေကိုတပ်ဆွဲနေရာယူထားပြီးစုခွာသွားတဲ့ခလာရ295တပ်ဖွဲ့ဝင်တွေကိုကာကွယ်ပေးထားပါတယ်။ဒီအတွက်မြပရီမြို့အုပ်ချုပ်ရေးရန်နေရာကိုဘယ်ဖွဲ့တွေကလုဆောင်မလဲဆိုတာရှင်းရှင်းလင်းလင်းမသိရသေးပါဘူး။မြဝတီမြို့ကနောက်ဆုံးအခြေအနေနဲ့ပတ်သက်လို့ BGF ခေါ် KNE နေချာဆောင်တက်ကတစုံတရာပြောဆိုခြင်းမရှိသလိုစစ်ကောင်စီကတရင်ထုတ်ပြန်တာလည်းမတွေ့ရသေးဘူးလို့သတင်းမှဖော်ပြထားပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့မြန်မာစစ်လေရင်တွေထိုင်းလီပိုင်နဲ့တဲဝင်ရောက်ခွင့်မပြုဖို့ထိုင်းဝင်ကြီးချုပ်စတနာတပ်ဗစင်ကစစ်တပ်ကိုညွှန်ကြားတဲ့အကြောင်းတင်ဆက်ပေးပါမယ်။မြန်မာနယ်စပ်ဘီကင်းလုံခြုံရေးနဲ့မြန်မာနိုင်ငံမှာအမည်သည့်စစ်လေရင်များထိုင်းလီပိုင်နဲ့အတွင်ဝင်ရောက်ခွင့်မပြုဖို့စစ်တပ်ကိုညွှန်ကြားထားတယ်လို့ထိုင်းဝင်ကြီးချုပ်စတဟာတပ်ဗစင်ကပြောပါတယ်။ထိုင်းကြီးတဲ့အကြီးကဲပို့ချုပ်ကြီးချာရိုချိုင်ဟင်တောင်ကထိုင်းမြန်မာနယ်စပ်တခြားအခြေအနေနဲ့ပတ်သက်လို့သူ့ကိုရှင်းလင်းတင်ပြခဲ့တယ်လို့ပြောပါတယ်အခြေအနေအားလုံးထိချုပ်ထားစေဖြစ်ပါတယ်လို့သူကဆိုပါတယ်မြန်မာနိုင်ငံမှာစစ်လင်ရင်တွေထိုင်းလီပိုင်နဲ့အတွင်းမကျူးကျော်အောင်တာစီဖို့တဲ့မြန်မာနိုင်ငံမှာစစ်လင်ရင်တွေထိုင်းလီပိုင်နဲ့အတွင်းမကျူးကျော်အောင်တာစီဖို့အကြီးတက်အကြီးကဲနဲ့လီဒတ်တပ်ဖွဲ့အကြီးကဲကိုညွှန်ကြားထားတယ်လို့သူကဆက်ပြောပါတယ်မြန်မာပတိပခထိုင်းနိုင်ငံနဲ့ပြန်နှံ့လာတာလက်သင့်ခံစရာမရှိဘူးမြန်မာစစ်လင်ရင်တွေထိုင်းလီပိုင်နဲ့ထိကျူးကျော်ဝင်ရောက်လာတာလည်းလက်သင့်ခံစရာမရှိဘူးလို့၎င်းကဆက်ပြောပါတယ်နေဆက်တခြားတိုက်ပွဲတွေကြောင့်ထွက်ပြေးတဲ့မြန်မာနိုင်ငံသားတွေထိုင်းနိုင်ငံတွင်အစုလိုက်အပြုံလိုက်ဝင်ရောက်မှုကိုကင်တွဲဖြေရှင်းဖို့ထိုင်းအစိုးရကအစီအမံတွေချမှတ်ထားတယ်လို့သူကဆိုပါတယ်မြန်မာစစ်လေရင်တွေထိုင်းလီပိုင်နဲ့မချိုးဖောက်ရင်မြန်မာလီတက်ကိုပြောကြားထားကြောင်းမြန်မာလီတက်ချုပ်ဟာလာမယ့်အတွင်းထိုင်းနိုင်ငံကိုလာရောက်မှာဖြစ်ကြောင်းပြောပါတယ်လေကြောင်းရန်ကာကွယ်စနစ်နဲ့ရေဒါစနစ်တွေကမြန်မာနိုင်ငံရဲ့လေကြောင်းစစ်ဆင်ရေးတွေကိုစောင့်ကြည့်နေပြီးထိုင်းနိုင်ငံရဲ့လုံခြုံရေးအတွက်မြည်သည့်ချိန်ကျမှုများမတွေ့ရှိခဲ့ပါဘူးနာခွန်စဝက်ပြည်နယ်ထက်ခင်ခရိုင်ရှိ F60 ဂျက်တိုက်လေယာဉ်တွေကိုအရေးပေါ်အခြေအနေအတွက်15မိနစ်အတွင်းပြန်တန်းနိုင်ရန်အနေထားရှိဖို့ညွှန်ကြားခဲ့တယ်လို့လည်းဆိုပါတယ်တိုက်ခိုက်ရေးဝင်ဟင်ကင်းလဲမှုတွေကိုနေဆက်တလျှောက်နဲ့ထိရှားလွယ်တဲ့ area တွေမှာနေစဉ်လှုပ်ဆောင်နေရလို့သူကဆိုပါတယ်။ထိုင်းနိုင်ငံသားရေးဝင်ကြီးပန်ပရီပါဟက်ဒါနူကာရာကတောက်ကြာနေကနေဆက်အခြေအနေကိုအကဲဖြတ်ဖို့ထက်ခိုင်မဲဆောင်မြို့ကိုတွားရောက်ခဲ့တယ်လို့သတင်းမှဖော်ပြထားပါတယ်ရှင်။